ဒီပုံလေးကကျွန်တော်ပုရုရှော့မှာပြုလုပ်ထားတဲ့ file လေးပါဒါလေးကိုကျွန်တော် PSD နဲ့ပဲ save လိုက်ပါမယ် file နဲ့က CF computer ရဲ့ဒီ file နဲ့မှာ file နဲ့နာမည်လေးကို A လို့ပဲအလွယ်တကူပေးလိုက်ပါတယ်ဒါကတော့ပုရုရှော့ file လေးပါ PSD ပါ save ပါ okay နဲ့ပါဒီရင်နောက် file ကကျွန်တော်ခေါ်ပါမယ် file new ထဲကနေပြီးတော့ဆိုင်တီကိုတောင်းလိုက်ပါမယ်ဒီတူးလေးကိုယူလိုက်ပါမယ် shape မှာမြားပုံစံလေးကိုမြားပုံစံလေးတစ်ခု Photoshop ဖြင့်ဆွဲလိုက်ပါမယ်ဒီမှာမြားလေးနည်းနေတယ်ဆိုလို့ရှိရင်လည်းဒီကောင်းလေးကိုနှိပ်ပြီးတော့ all နှိပ်ပေးပါ okay ကိုနှိပ်ပါ okay မြားပုံစံတစ်ခုကျွန်ဆွဲလိုက်ပါသူရောင်ထည့်ခြင်းနဲ့ဆိုလို့ရှိရင်တော့ဖေးမှာထည့်ပေးပါပြီးရင် background ကို delete နေဖြတ်လိုက်ပါ file save သူ့လည်းဒီဘိုင်းထဲမှာ b ဆိုပြီး save ပေးပါ okay ဝင်နေပါโอเคအားလုံးသိမှုရပြီဆိုလို့ရှင် AE file လေးကဖွင့်လိုက်ပါ new composition ကိုနှိပ်ပါဒီမှာကျွန်တော် file ကိုတစ်ခါရွေးပြီးွားပြီဖြစ်တဲ့အတွက်နောက်တစ်ခါရွေးစရာမလိုတော့ပါဘူး okay ကိုနှိပ်ပါ AE တွင်းတို့ပြင်ပ file များခေါ်သွင်းမယ်ဆိုလို့ရှင်ကျွန်တော် file နဲ့ကနေပြီးတော့ importinput ကနေ file ကိုလည်းနှိပ်လို့ရပါတယ်။သူ့မို့ shortcut အနေနဲ့ control i ကိုနှိပ်ပြီးလဲခေါ်လို့ရပါတယ်။ဒါမှမဟုတ်ရင် premiere လို့ပဲကျွန်တော်လွတ်တဲ့နေရာမှာ click နှစ်ချက်နှိပ်မယ်ဆိုလို့ရှိရင်လဲခေါ်လို့ရပါတယ်။ input file လေးရတဲ့ဆင့် computer ဒီထဲမှာ a ဆိုတဲ့ file ကိုခေါ်လိုက်ပါမယ်။ open ဟုတ်ကဲ့ PSD file ကို AE တွင်းဆိုခေါ်သွင်းမယ်ဆိုလို့ရှိရင်ကျွန်တော် input မှာfootage ဆိုရင် layer ကွဲပြီးလာပါတယ် composition ဆိုရင် layer တွေပေါင်းပြီးလာလိုက်ပါမယ်ကျွန်တော် layer ခွဲပြီးတော့ခေါ်စီခြင်းနဲ့ဆိုရင် footage မှာ okay နှိပ်ပေးပါဒီတစ်ခါမြားဖိုင်လေးကကျွန်တော်နောက်တနည်းဖြစ်နောက်တပုံစံဖြစ်ကျွန်တော်ခေါ်သွင်းပါမယ် A project layer ခဏပိတ်ထားပေးပါမြားရှိတဲ့နေရာကိုသွားပါโอเคမြားလေးကိုမောက်ကိုဖြီးဆွဲပြီးတော့ A project အတွင်းသို့ရောက်မှာလက်ကိုလှုပ်ပေးပါဒါဆိုလဲ input ပြုလုပ်တာပါပဲဒီမှာ input မှာကျွန်တော် footage ဖြစ်နေပါပြီဟုတ်ကဲ့ဘာမှမပြင်ပါဘူး footage နဲ့ပဲခေါ်လိုက်ပါမယ် okay ကိုနှိပ်ပါဒီအဝိုင်းပုံလေးကကျွန်တော်တီးဖြတ်ခြင်းနဲ့ဆိုလို့ရှိရင်တီးဖြတ်ခြင်းနဲ့ပြုပြင်ခြင်းနဲ့ဆိုလို့ရှိရင်မောက်ကိုဖြီးဆွဲပြီးတော့တိုင်းလိုင်းရဲ့ဒီနေရာရောက်မှလက်ကိုလှုပ်ပေးပါဒါဆိုရင်အဝိုင်းတံတန်လေးက project မှာမြင်တွေ့ရမှာဖြစ်ပါတယ်အဝိုင်းရဲ့အရင်ကြီးနေပါတယ်ကျွန်တော်အဝိုင်းကိုတေးသေးလေးလှုပ်လိုက်ပါမယ်ကြီးကျင်သေးကျင်နဲ့ဆိုရင် scale ပါ keyboard မှာ S ကိုနှိပ်ပါဒီဝိုင်းလေးကိုကျွန်တော်ဒီနားလောက်ကိုပို့ပြလိုက်ပါမယ်ဟုတ်ကဲ့မြားလေးကိုလည်းခေါ်သွင်းပါမယ်ဒီတစ်ခါဒီမြားလေးကိုနောက်ပုံစံတနည်းနည်းပြကျွန်တော်ခေါ်သွင်းပါမယ်မြားလေးကိုအောက်ကိုမဆွဲဘဲနဲ့ကျွန်တော်မော်နီတာပေါ်သို့ဆွဲလိုက်ပြီးတော့လက်ကိုလှုပ်ပေးပါဒါဆိုရင်လည်းမြားကိုထည့်သွင်းတာဖြစ်ပါတယ်နှစ်နည်းပါအောက်ကိုဖြီးဆွဲပြီးထားမယ်သို့မဟုတ်မောက်ကိုဖြီးဆွဲပြီးတော့ဒီဘေးရောက်မှလှုပ်မယ်ဒီမြားလေးကိုကျွန်တော်ကဘယ်လိုလှုပ်ချင်တာလဲဆိုတော့ဒီဘက်တောက်ကနေပြီးတော့စက်ဝိုင်းတံတန်လေးကိုထိသွားစေချင်တာပါဒါကြောင့်ဒီမြားလေးကဘေးတိုက်ဖြစ်နေတဲ့မြားလေးကိုအဆောင်တံတန်လေးဖြောင်းပြုလုပ်ပါမယ်။ဟုတ်ကဲ့ဆောင်းကျင်နဲ့လှည့်ကျင်နဲ့ဆိုရင် rotate ပါ။ keyboard မှာ R ကိုနှိပ်ပါ။ rotation လေးထွက်လာပါပြီ။ရှေ့ကအပက်ရေးပါ။နောက်ကဒီဂရီပါ။ဒီဂရီကိုကစားပေးပါ။ဟုတ်ကဲ့မြားတံတန်လေးဆောင်းဆောင်းလေးဖြောင်းလုပ်ပေးပါ။မြားလေးကကြီးနေတယ်ဆိုလို့ရှိရင်လည်းscale ကို keyboard မှာ s ကိုနှိပ်ပြီးပြုပြင်ပေးပါ
โอเคยาบาบีကျွန်တော်ဒီများလေးကိုဘာလုပ်ချင်တာလဲဆိုတော့ဒီဘက်ကနေပြီးတော့ဟိုဘက်ကိုပြစ်လွတ်လိုက်တဲ့တံတားမျိုးကိုပြုတ်လုချင်တာဖြစ်ပါတယ်ဒါကြောင့်ဒီဘက်ဟိုဘက်ရှုမယ်ဆိုရင် position မှာ position ပြုတ်လို့ရတဲ့ကီးဘုတ်မှာ P ကိုနှိပ်ပါခုဆိုရင် animation ပြေးมาဖြစ်ပါတယ် animation ပြေးရတဲ့ cursor ကိုဗီဒီယိုရုပ်ကတည်းကထိတ်มาထားပေးပါကီးဘုတ်မှာ hook key ကိုနှိပ်ပါposition ကို animation ပေးလိုက်ပါဘယ်နဲ့စက္ကန့်ရောက်မှဒီများလေးကဟိုဘက်ကိုကျွန်စီကျင်လာလဲဆိုတော့သတ်မှတ်ပေးပါဒီစက္ကန့်ကိုရှုလိုက်ပါပြီဒီများလေးကိုကျွန်တော်ကဒီနေရာနေပြီးတော့ဟိုဘက်ကိုမောက်ကိုဖီဆွဲရှုလိုက်ပါဒါဟာ position ပေးတာပါဒီနေရာမှာကျွန်တော် position ကိုဒီရမကစားတာဘာကြောင့်လဲဆိုတော့အပေါ်ဘေးရောရွှေ့လျရတာဖြစ်တဲ့အတွက်ပါမောက်ကိုဖီဆွဲပြီးတော့ရွှေ့လိုက်တာပါဟုတ်ကဲ့မြင်ကွင်းတွေကိုမြားကြော်ရတာကိုမြင်ကွင်းတွေကိုမြင်ကျင်နေဆိုလို့ရှိရင်မောက်မှာဘိန်းလုံးလေးကိုလှည့်လိုက်ပါရုပ်ကလေးကပြန်ကြည့်ပါမယ်ကျွန်တော်လူကျင်တဲ့ပုံစံမျိုးတော့ရပါပြီသူ့ပြင်မဲ့မြားလေးကိုကျွန်တော်ဒီမှာကြီးပြီးတော့ဟိုမှာဟိုဘက်ရောက်လို့ရှိရင်တေးဝစီကျင်တာပါကြီးတာတေးတာကိုပြင်ဆင်မှဆိုရင်စကေးပါညလေးရလေးရဆက်လက်မှတ်ပါကြီးကျင်တေးကျင်တာဖြစ်တဲ့အတွက်စကေး S ကိုနှိပ်ပေးပါကီးဘုတ်မှာ animation ပေးလိုက်ပါ animation မပေးခင်မှာ cursor ကိုကြည့်ပါ cursor ထိတ်မှရှိနေရပါမယ်ရှင်းလိုက်ပါ4စက္ကန့်လောက်ဒီခါမှာစကေးကို63ကနေကျွန်တော်ตุ๊ดะตีได้กิ่งกระนานตะคู่มักกูผีเสยบีท้าไล่ไปมั้ยโอเคเมียเลียวเปลี่ยนจี้ไปบ่าดีคามาจารย์เมียเนอเส้นเนี่ยที่ได้เนี่ยมาล้วยนี่ตัดไปได้ดาวปิ๊บเปลี่ยนเนี่ยဆိုလို့ရှိရင်เนาะဒီရဲ့အဆက်ကလေးကိုရွှေ့ပေးပြီးပြင်နိုင်ပါတယ်ပြန်ကြည့်အောင်ကျွန်တော်အခုဘာပြုတ်လုချင်တာလဲဆိုတော့ effect ကလေးတစ်ခုကထည့်သွင်းပြီးတော့ဒီစက်ဝိုင်းသဏ္ဍာန်လေးကိုတစားစီကွဲဝအောင်ပြုတ်လုချင်တာပါဘယ်အချိန်မှာစားစီကွဲချင်တာလဲဆိုတော့ဒီမြားလေးကဒီအဝိုင်းလေးရဲ့ center တက်တက်ကိုထိတဲ့အချိန်မှာစားစီကွဲချင်တာပါဟုတ်ကဲ့တစားစီကွဲချင်တဲ့ဆိုရင်တစားစီကွဲချင်တဲ့ effect က CC pixel poly ပါ CC pixel poly ကိုခေါ်ရန်အတွက် pet person ရဲ့ share box မှာ po n n y poly လို့ရိုက်ထည့်လိုက်ပါဒါဆိုရင် simulation နဲ့မှာ c p z poly effect ကလေးကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီ effect ကလေးကိုမောက်ကိုဖီဆွဲလာပြီးတော့အဝိုင်းရှိတဲ့နေရာမှာထည့်ပေးလိုက်ပါဟုတ်ကဲ့ပြန်ကြည့်ပါမယ်ဒီခါမှာအဝိုင်းလေးကမြားမထည့်ရဘဲနဲ့ကွဲသွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါဟာဘာကြောင့်လဲဆိုလို့ရှိရင်ဒီ c p z poly ကထည့်လိုက်တဲ့အချိန်မှာပဲသူ့ effect ကဝင်သွားတာကြောက်ပါဒါကြောင့်ကျွန်တော်တို့ကဒီ effect ကိုအရင်မထည့်သေးပါဘူး keyboard မှာ control set အားနှိပ်ပေးပါမြားနဲ့စက်ဝိုင်းအလေဘူနဲ့ထိတဲ့နေရာလောက်မှာထားပေးပါထားပြီးတော့အဝိုင်းလေယာလေးကဆက်လက်မှတ်ပါကျွန်တော်ဒီနောက်ပိုင်းကိုဖြတ်ပြစ်မှာပါဒီနောက်ပိုင်းကိုဖြတ်ပြစ်ဖို့အတွက် keyboard မှာ order နဲ့ clock key ကိုနှိပ်ပေးပါဒါဆိုအနောက်ပိုင်းပြတ်သွားပါပြီโอเคกวยเดฟัคเลทแทงด้วยเลเยอร์ตะคู่ปွားไปบ่าคีย์บอร์ดมาคอนโทรล D อยู่นี่ป่ะคอนโทรล D อ่ะเลเยอร์ปွားราบ่าดีไฟล์เนี่ยอสอูจนเราดีเนี่ยเลมาท้าจินน่ะบ่าแมคกูผีซวยบีดีหลุท้าหลุเลยยาบ่าได้ถ้ามาบ่ฮู้ช็อตแคทอนีเนี่ยคีย์บอร์ดมาโอเพ่นคลิกเลโอตะแช่ให้ไล่หลุရှင်เลยดีไวล์เนี่ยอสอ่ะเทคกูยောက်ตัวมาဖြစ်ပါတယ်โอเคไอ้หลุยောက်วามาตาลิงจนเราซีซีพิเซปูลีโอထည့်သွင်းလိုက်ပါမယ်ပြန်ကြည့်ပါမယ်ဒါဆိုရင်မြားလေးထိမှတာလင်အဝိုင်းလေးကွဲဝါတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါကျွန်တော်တင်ရင်လို့တင်တာမဟုတ်ပါဘူးဘာကြောက်တင်ရလဲဆိုလို့ရှိရင် Photoshop နဲ့ After Effect နဲ့တွဲသုံးနည်းလဲတိရအောင်တိချက်နှစ်ချက်လေယာပွားမယ်ဆိုရင် Ctrl D ဖြင့်လေယာပွားရဲဆိုတာကိုတိရအောင်သုံးချက်ဒီမဲ့ကြီးမဲ့ဆိုရင်စကေး
position ဆောင်းမယ်လှည့်မယ် solution rotate shocker အနေနဲ့အစစလုံးတွေကိုကျွန်တော်ယူသုံးသွားပါတယ် ပြီးတော့အဖက်ထည့်မယ်ဆိုလို့ရှိရင်အဖက်တွေကထည့်လိုက်တဲ့အချိန်မှာအကျိုးသက်ရောက်မှုချက်ချင်းဖြစ်တယ်ဆိုတာကိုပြကျင်တာပါ